မင်္ဂလာပါဓမ္မမိတ်ဆွေပေါင်းတို့ဒီနေ့ယဟန်နာမာတင်ဒီဘောရက်ကပွဲနေ့ကိုကျင်းပပါတယ်1569ခုနှစ်မှာသူဟာပီရှူးနိုင်ငံလီမာမြို့မှာမွေးဖွားခဲ့တယ်သူ့ရဲ့အဖေကစပိန်လူဖြူတယောက်ဖြစ်ပြီးသူမွေးဖွားပြီးတဲ့နောက်မှာသူ့ရဲ့အမေနီဂရိုအမျိုးသမီးနဲ့အတူဆွန့်ပစ်ခြင်းကိုခံရပါတယ်သူဟာငယ်စဉ်တည်းကစင်ပွားနွမ်းပွားမှုနဲ့ကြီးပြင်းလာခဲ့တယ်ဆင်းရဲသားများနဲ့ဆင်းရဲခြင်းဝေဒနာကိုသူကောင်းကောင်းသိပါတယ်အသက်15နှစ်အရွယ်မှာတော့လီမာမြို့မှာရှိတဲ့ဒိုမီနီကန်ရဲ့တေအကြောင်းကိုဝင်ခဲ့တယ်စွန့်ကြဲခြင်းနာခံခြင်းနဲ့နှိပ်ချခြင်းစတဲ့သီလပါရမီများကိုစီးပွားခဲ့တယ်ကိုနှစ်ကြာတဲ့အခါမှာအသင်းကိုင်းရဲ့ကိုယ်ရင်တစ်ပါးဖြစ်လာပါတယ်သူဟာညာပိုင်းအချိန်တွေမှာဝိညာဉ်ရေးရာစာဖတ်တာတွေစုတောင်းခြင်းနဲ့နောင်နာတရားဆိုင်ရာလက်တွေ့လေ့ကျင့်ခန်းတွေကိုလှုပ်ဆောင်ခဲ့တယ်။သူဟာဆွတ်ပစ်ခံတွေကိုအထူးဂရုစိုက်ကူညီခဲ့တာကိုတွေ့ရပါတယ်။မာတင်ကအသက်80နှစ်မှာကွယ်လွန်တဲ့အခါလီမာမြို့သူမြို့သားတွေဝမ်းနဲ့ပူဆွေးကြရပါတယ်။ပီရှုဘုရင်ကနဲ့ဆရာတော်ကြီးနှစ်ပါးကသူ့ရဲ့ကောင်တလာကိုတည်ခဲ့ကြတယ်။သူတည်ဆုံးပြီးတော့မှ25နှစ်ကြာမှသူ့ရဲ့ခန္ဓာကိုယ်ဟာပျော်ပြောင်းလျက်ပုံဆွေးပျက်စီးခြင်းမရှိတာကိုတွေ့ရပါတယ်။မာတင်ရဲ့ဆွတ်ပစ်ခံတွေကိုဂရုစိုက်ခြင်းဟာကျွန်တို့လည်းပဲအတူယူပြီးတော့မှလှုပ်ဆောင်ရအောင်မဲ့အချက်ပဲဖြစ်ပါတယ်။ဒီနေ့အသက်ပေးတဲ့နှုတ်ကပတ်တော်မှာအခွန်ခံသူတွေနဲ့အပြစ်ရှိသူတို့ဟာကိုရောရဲ့တရားတော်ကိုကြားနာဖို့အထံတော်ကိုလာခဲ့ကြတယ်။ဒီကမှာဖာရစီဦးနဲ့ကျမ်းတတ်ဆရာတွေကသူတို့အပြစ်ရှိတဲ့သူတွေနဲ့အတူနေရသလားစားရသလားဆိုပြီးတော့မှပြစ်တင်ပြောဆိုပါတယ်လူတွေဟာအပြစ်သားမှုပြစ်ထားခြင်းကြပါတယ်ဒါပေမဲ့အချစ်ဖျားကတော့ဘယ်တော့မှပြစ်မထားဘူးဆိုတာကိုယနေ့အပြစ်ရှိသူများကိုနောင်တဆွဲစီပြီးဘဝပြုပြင်ရန်ခေါ်တော်မူတယ်ပျောက်သောသူကိုရှာတဲ့တိုးတင်းကောင်းနဲ့ကိုယ်တော်ရှင်နှိုင်းရှင်ဖော်ပြပါတယ်သူရင်းကသူ့အကောင်တရားရှိပေမဲ့သူ့တကောင်ချင်းကိုတန်ဖိုးထားကြောင်းကိုတွေ့ရတယ်သူ69ကောင်ကိုလုံုံတဲ့နေရာမှာထားခဲ့ပြီးတော့မှပျောက်သောသူကိုမတွေ့မချင်းနေရာအနှံ့ပြားမှာအန်ဒီရဲ့မျိုးစုံကြားမှာမနေမနာလိုက်လံရှာဖွေပါတယ်တွေ့တဲ့အခါမှာလည်းပဲခြံခုံသောတိုးမိုင်းဆိုပြီးရိုက်ပုတ်ပြစ်တင်တာမရှိပါဘူးပခုံးထက်မှတင်းပြီးဝမ်းမြောက်ရှင်လန်းမှုနဲ့ပြန်လာတယ်အိမ်နီးနားချင်းတွေကိုဖိတ်ခေါ်ပြီးတော့စားတောက်ပွဲတော်ကျင်းပပေးပါတယ်ကျွန်ုပ်တို့တွေလူသဘာဝအရကျွန်ုပ်တို့ကောင်းမြတ်ပါတယ်တိုးတော်လည်းပဲတချို့သူတွေဟာဖျားသခင်ထံသွားရလမ်းမှာပျောက်ဆုံးနေကြတယ်လောကစည်းစိမ်တွေဂုံပကာသနတွေရာထူးရာခံတွေအတ္တမာနတွေကြောင့်လမ်းပျောက်ခဲ့ကြပါတယ်သို့တော်လည်းပဲလမ်းမကိုကြောခိုင်းလမ်းမှန်တို့တဖန်လျှောက်လန်းနိုင်ကြပါစေ